မင်္ဂလာပါ CNN သတင်းဌာနရဲ့2024ခုနှစ်ဇွန်လ20ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ KNEPDF ကဖမ်းဆီးထားတဲ့ပမောက်ချန်နီစာပေနဲ့ယဉ်ကျေးမှုကော်မတီတိုးကထလွတ်မြောက်လာတာမရှိသေးဘူးဆိုတဲ့သတင်းဒရိုင်းလာမနဲ့အမေရိကန်ကိုယ်စားလှယ်အဖွဲ့တို့တွဲဆုံမှုအပေါ်တရုတ်ကတော်တာထွက်နေတဲ့ဆိုတဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံသတင်းနဲ့အစားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာပထမဆုံးသတင်းတပုတ်အနေနဲ့ KNEPDF ကဖမ်းဆီးထားတဲ့ပမောက်ချန်နီစာပေနဲ့ယဉ်ကျေးမှုကော်မတီတိုးကထလွတ်မြောက်လာတာမရှိသေးဘူးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ Skyline Data ကြီးအထက်ပိုင်းပမောက်မျိုးနယ်မှာချန်နီစာပေနဲ့ယဉ်ကျေးမှုကော်မတီတိုးကထကိုဆန်းဦးကိုကရှင်လွတ်လပ်ရေးတပ်မတော် KNY နဲ့ပြည်သူ့ကာကွယ်ရေးတပ် PDF တို့ဖမ်းဆီးထားရာလက်ရှိချိန်ထိပြန်လည်လွတ်မြောက်လာခြင်းမရှိသေးဘူးလို့တီးရပါတယ်ပြည်ခဲ့တဲ့ဂျွန်လ9ရက်နေ့ကပမောက်မြို့နယ်လေးတီရွာဘုံတွေကြီးကျောင်းမှာစွန်းစားကျောင်းဆောင်ဆောက်လုပ်နေစဉ် KNEPDF တို့ဖမ်းဆီးသွားခြင်းဖြစ်ကြောင်းဒေတာခဏ်နေကပြောပါတယ် KNEPDF အနေဖြင့်အကြောင်းမဲ့ဖမ်းဆီးခြင်းမျိုးမလုပ်စေလိုကြောင်းတိုင်းရင်းသားအချင်းချင်းကြားပြည်ပြည်လည်လည်ဆွေးနွေးရရာကြောင်းကိုဆန်းဦးနဲ့နိစတ်တူတူက CNI သတင်းဌာနကိုပြောပါတယ်ဒီမောအဲ့လိုမျိုးလေးဟိုအဲ့လိုမျိုးမဖြစ်မဖြစ်လို့ဆွဲလာတော့ပြီးတော့အဲ့လိုမျိုးတော့ဘလို့ပြည်ဒီဟိုရတာတော့တော့我刚刚没脾气，最近那个闹，六六六，阿龙啊，古代那里边古里古里边，我那过来了，过来了也那个啥，阿龙最近没注意啊，都这些别看你了，他在乎，我工作人员别看你了，现在没人帮我，没人意愿去帮他的，阿龙没有了，然后没见到别的我呀，啊，古代那里边现在生意人也话，比如生意也话，阿龙我得什么情况，阿龙我牛了呢。ပြည်ခဲ့တဲ့2022ခုနှစ်ဇွန်လ19ရက်နေ့ကလည်းပမောက်မြို့နယ်ချန်နီစာပေနဲ့ယဉ်ကျေးမှုတောင်ပိုင်းတာဝန်ခံနဲ့ချန်နီလူငယ်ကွန်ရက်တိုးကရာဖြစ်သူစိုင်းစီလိုင်းကို KNEPDF ကဖမ်းဆီးသွားခဲ့ပါတယ်။ဒါ့အပြင်2022ခုနှစ်ဇွန်လ23ရက်နေ့မှာစိုင်းစီလိုင်းပြန်လည်လွတ်မြောက်ခဲ့ပါတယ်။အလားတူပမောက်မြို့နယ်အနောက်ပိုင်းဒေသနောင်ပတ်ကျေးရွာဘုံတော်ကြီးကျောင်းရဲ့ဦးဆောင်ဆရာတော်တပါဖြစ်တဲ့ဆရာတော်ဦးကန္နမာကို KNEPDF က2022ခုနှစ်စက်တင်ဘာ4ရက်နေ့မှာကျောင်းဝင်းအတွင်းလက်ရောက်ခေါ်ဆောင်ပြီးတပ်ဖြတ်ခဲ့တဲ့ဖြစ်စဉ်တွေလည်းရှိခဲ့ပါတယ်။ရရအကျိုးပြုလုပ်ငန်းတွေလှုပ်ဆောင်နေတဲ့ကိုဆိုင်ဦးကိုပဲအကြောင်းပြချက်နဲ့ KNEPDF ကဖမ်းဆီးသွားတယ်လဲဆိုတာမတရားတည်ဘူးလို့ပမောက်ဒေတာခန်တူက CNI သတင်းဌာနကိုပြောပါတယ်။ဒီကိုဆိုင်ဦးကအပြစ်ကမရှိဘူးမှန်ကြောင်းထောက်ထောက်မြည်တူရမှာကျောင်းရုံရုံစားပြီးဒီမှာရွာရက်ကြီးတူရတယ်ကျွန်တော်တူတယ်လို့ညာနေတိုင်းတာ။ဘောရောဒီရောဒီရောအဲ့လိုမျိုးပြန်ချင်မှလည်းဒီလိုတချို့ကြီးရဲ့ဘောဒီဒီပြည်ပြောတဲ့စကားနဲ့ဒီလိုအမျိုးခံရတယ်သူတို့ဘာမှအခုအပါကြောင့်ပြတ်တဲ့တုံးရှိနေတော့ကျွန်တော်မြင်တဲ့ပါကြောင့်ပြတ်ရခံရလဲဆိုတော့လည်းသူဘာကိုပြန်ပြူးတယ်ကျွန်တော်ကပန်းတော်လူဒီမိန်းမပြောကြလို့ပြောတော့ဒီတမ်းချီကိုကွာကတော့ညာပုံမြင့်တဲ့တိုင်းတော့အဲ့ဒီကျွန်တော်ကမသိဘူးဘာလို့လဲနော်ဒီကိစ္စကတော့ပြည်မှာဒီကတော့အဲ့ဒီလေတဲ့အဲ့ဒီလေဘယ်လိုတော့တကယ်လို့ပြောတယ်လဲတကယ်လို့တင်ကြတယ်အဲ့ဒီလိုရတဲ့ဟာလူမျိုးတစ်မျိုးဆက်လက်ရည်တည်ဖို့အတွက်ရေတောင်မြစ်တပွဲဖြစ်တဲ့စာပေရင်ကျေးမှုကဏ္ဍကိုမင်းမင်းပြောက်ွယ်စေဖို့ရည်ရဲလျက်လက်နက်နဲ့အတ္တမအနိုင်ကျင့်တာရှင်းလျှောက်တာတပ်ဖြတ်တာဟာကုလသမဂ္ဂရဲ့ဌာနေတိုင်းတားလူမျိုးများအခွင့်အရေးဆိုင်ရာကြီးညာစာတမ်းပါအပိုက်၃အပိုက်၈နဲ့အပိုက်၁၁ကိုပြောင်ပြောင်လင်းလင်းရှုပ်ပေါက်နေတာဖြစ်တယ်လို့ရှမ်းနီရက်ဖက်အဖွဲ့စည်း28ဖွဲ့ကထုတ်ပြန်ထားပါတယ်မလေးရှားမှာအတက်မပြည့်တဲ့မြန်မာလုံတာအရင်ကထက်ပိုများလာတဲ့ဆိုတဲ့တဲ့ကိုလည်းဆက်လက်ရှုစားရမှာခင်ဗျာမလေးရှားနိုင်ငံကိုရောက်ရှိအလုပ်လုပ်ကင်နေကြသူတွေထဲမှာတရားမဝင်လမ်းကြောင်းနဲ့ဝင်ရောက်လာတဲ့အသက်မပြည့်သေးတဲ့မြန်မာလူသားအရင်ကထက်ပိုများလာတယ်လို့မလေးရှားရှိမြန်မာပရဟိတအဖွဲ့အစည်းတွေကစီရင်တဲ့သတင်းဌာနကိုပြောပါရယ်နိုင်ငံတကာဥပဒေအရအသက်မပြည့်သေးသူတွေကိုလုပ်ငန်းခွင်အတွင်းလုပ်ကင်ခွင့်မပြုထားပေမဲ့အသက်မပြည့်သေးတဲ့မြန်မာလူသားတွေဟာအရင်ကတည်းကမလေးရှားကိုလာရောက်အလုပ်လုပ်ကင်နေကြတာဖြစ်ကြောင်းဒါပေမဲ့အခုနောက်ပိုင်းမှာပိုများလာကြောင်းမလေးရှားမှာမြန်မာနိုင်ငံသားတွေအရေးကူညီဆောင်ရွက်ပေးနေသူဥပါဘူးကြီးကစီရင်တဲ့သတင်းဌာနကိုပြောပါတယ်။လက်ရှိမှာတော့ဒီအကြမ်းမပြစ်ကလေးတွေအများကြီးဝင်ရောက်လာတာတွေ့ရတာပေါ့နော်။ဟိုအရင်ကနဲ့စာလို့ရှိရင်တော့ဟိုပို့ပြီးတော့များလာတာကိုတွေ့ရပါတယ်။ဟိုအခုနောက်ပိုင်းမှာပေါ့လေနော်။အရင်ကမရှိခဲ့တာမဟုတ်ဘူး။ရှိခဲ့ပါတယ်ဒီအချင်းထောင်တွေပါဒီမှာလေဒီကလေးတွေဆို16နှစ်အောက်27နှစ်အောက်ဆိုပြီးတော့တိကျခွဲထားတဲ့အချင်းထောင်တို့ဒီပင်ပင်းစကားဒီလာဝကထဲတဲ့ကဲမှုဆိုတာအရင်ကတည်းကထားခဲ့ပါတယ်မရှိခဲ့တာမဟုတ်ရှိခဲ့ပါတယ်ဒါပေမဲ့လည်းအခုအချိန်မှာဒီဟိုအစ်စ်ထပ်ဖွင့်လာတယ်လို့တွေ့ရပါတယ်ဒီကလေးအဲ့
အတမပြေကလေးတွေဟိုထိန်းသိမ်းမှုနေရာကိုပြည်တန်ထပ်ဖွင့်နေတာကိုတွေ့ရပါတယ်ပြီးတော့ဖမ်းဆီးမှုတွေလည်းပုံများပါတယ်အရင်ကအဲ့လောက်ကြီးမဟုတ်ခဲ့ပါဘူးအတမပြေသေးသူတွေကိုကလေးထိန်းသိမ်းရေးစခန်းတွေကိုပို့ဆောင်ကနေရပြန်ပို့ခြင်းလုံဆောင်ကြောင်းနဲ့လက်ရှိမှာတော့အဲ့ဒီထိန်းသိမ်းရေးစခန်းတွေကိုထပ်တိုးဖွင့်လှစ်လာနေတာဟာအတမပြေသေးတဲ့လုံသားဥယျာဉ်များပြလာတာလို့သတ်မှတ်လို့ရကြ
ဖြစ်ပေမဲ့လေတချို့လုပ်ငန်းခွင်တွေမှာတော့အသက်မပြည့်သေးသူတွေကိုနားလည်မှုနဲ့စေခိုင်းနေကြတာဖြစ်တယ်လို့ရေနာဆက်ကနိုင်ရေးကူညီမှုအသင်းမှဥက္ကဋ္ဌဦးအောင်ကစီရင်နိုင်တဲ့ဌာနကိုပြောပါတယ်။အဲ့ဒီလုပ်သားတွေဟာမြို့ပေါ်မှာလုပ်ကင်ကြသူအနေငယ်သာရှိပြီးတိုးတဲ့ရှိစိုက်ပျိုးရေးမွေးမြူရေးခြံတွေမှာလုပ်ကင်ကြသူဟာပုံများကြောင့်လည်းသူကပြောပါတယ်။ဒီမှာကအများဆုံးအပြင်တရုတ်တစ်ချီပေါ့သူကလည်းတာဝန်ယူမှုအဝန်ခံမှုတော့မပေးဘူးမင်းတို့ကမင်းတို့ကမော်လေမင်းတို့လို့အောင်ကြီးအကြေးကြီးမိတယ်ဆိုရင်လည်းငါရှိမှလုံးတယ်လို့မပြောနဲ့ပေါ့အဲ့ဒါမျိုးမျိုးသဘောတူညီနေရှိရင်ငါမင်းတို့အလုပ်ကမယ်ဆိုတော့ကျွန်တော်တို့မှလည်းယူကြည့်ကြမရှိပေါ့ဒီကလေးတွေမှလည်းယူကြည့်ကြမရှိဘူးအဓိကအလုပ်ရဖို့အရေးကြီးရဆိုတော့အားလုံးနဲ့ကောင်းချင်းလိုက်ရတာပေါ့အဓိကအပြင်တော့တိုင်းရင်းသားတွေကပုံများတယ်ဒါပြင်ဂျွန်လကုံမှာ article 2.0 permit တွေကတွေကိုအပိသက်ထုတ်ပေးမှဖြစ်တာကြောင့်article 3.0 ထပ်မံဖွင့်ပေးမယ်လို့ပွဲစားတွေကနေလူသစ်စုဆောင်ပြီးလိမ့်လေပြောဆိုမှုတွေလည်းရှိနေတာပါမလေးရှားနိုင်ငံဟာလက်ရှိမှာတရားမဝင်နိုင်ငံခြားသားတွေကိုရှော့ချနေတာဖြစ်တဲ့အတွက် article 3.0 ဖွင့်ပေးဖို့ဟာအချိန်ကာလအဖြစ်ကြာမြင့်နိုင်ပွဲရှိသေးကြောင်းလဲမလေးရှားမှာနေထိုင်လျက်ရှိတဲ့မြန်မာတွေကသုံးသပ်ကြပါတယ်မြန်မာနိုင်ငံမှာထွက်ရှိတဲ့ပြောင်းတွေကိုအိန္ဒိယနိုင်ငံကအခွန်ကင်းလို့ခွင့်ပြုလိုက်တဲ့ဆိုတဲ့သတင်းပြည်စုံနဲ့တင်ဆက်ပေးရခင်ဗျာမြန်မာနိုင်ငံကနေထွက်ရှိတဲ့ပြောင်ကိုအိန္ဒိယကိုတင်ပို့ရမှာအိန္ဒိယနိုင်ငံကအခုကင်းလုတ်ခွင့်ပြုလိုက်တယ်လို့မြန်မာနိုင်ငံပဲမျိုးဆောင်ပြောင်နဲ့နှန့်ကုန်တယ်များအသင်းထံကနေသိရပါတယ်။အိန္ဒိယနိုင်ငံကအခြားနိုင်ငံတွေကနေပြောင်တင်သွင်းရမှာအကောက်ခွန်60ရာခိုင်နှုန်းအပြင်စုပေါင်းကုန်စည်နဲ့ဝန်ဆောင်မှုအခွန်900ရာခိုင်နှုန်းလူမှုဖွံ့ဖြိုးရေးထပ်ဆောင်းအခွန်100ရာခိုင်နှုန်းစုစုပေါင်း85ရာခိုင်နှုန်းအထိကောက်ခံနေတာဖြစ်ပါတယ်။လက်ရှိအိန္ဒိယနိုင်ငံရဲ့ပြောင်လိုအပ်ချက်အရမြန်မာနိုင်ငံကတင်ပို့တဲ့ပြောင်တွေကိုအကောက်ခွန်ကင်းလုတ်ခွင့်ပေးခဲ့တာဖြစ်တယ်လို့မြန်မာနိုင်ငံပဲမျိုးဆောင်ပြောင်နဲ့နှန့်ကုန်တယ်များအသင်းကတော်ဝင်ရှိသူတို့ကစီရိုင်တရိဌာနကိုပြောပါတယ်သူတို့ပြည်နယ်ပေါ့ဗျာဥမာကိုကတ္တာစိတ်ကန်းလို့ဘာလို့သူတို့ကအပင်းနေလဲရှိတာပေါ့နော်သူတို့ကနေပြီးတော့အာဒီဘက်နဲ့ညှိနှိုင်းပြီးတော့ဒီဘက်ကသူတို့ဘက်မှာလည်းဒီခုနပြောတဲ့ duty free ရအောင်ပေါ့တဘောကလေအဲ duty free ရအောင်ဟိုပြောဆိုကြပြီးတော့ဒါဒီဘက်နဲ့ဆက်သွယ်လာပြီးတော့တန်တော့ဟိုအကောင့်တွေပေါ်လာတဲ့တဘောဘူးလေအဲ့လိုဖြစ်တာဆိုတော့ဟိုအဲ့လိုလေးတွေကတော့သွားနေကြတော့လေသူတို့ကလေအဲဥပဒေကလည်းသူတို့ကလိုအပ်ချက်ရှိနေတယ်ကျွန်တော်ဒီကလည်းတခြားနိုင်ငံတွေကိုပို့နေတယ်ပြောင်းဟိုကလည်းနိဟိုအခြေအနေပေးလာတာဟိုဈေးတွေပါလေလည်းနည်းနည်းပြန်ကောင်းလာတာဒါမျိုးလေးတွေဖြစ်နေတော့ဖြစ်တဲ့အချိန်မှာသူတို့ကလည်းလိုအပ်ချက်ရှိတယ်အဲဒီဘက်ကလည်းရောင်းနိုင်နေဟိုတိုင်းတို့ဘာလို့လိုလဲပို့နေတာလေပြီးတဲ့အခါကျတော့သူတို့ရဲ့လိုအပ်ချက်ကလည်းဒါဒီဘက်ကနေအရှင်ဟိုသူတို့ကဟိုညှိနှိုင်းလာတာပေါ့နော်တကူပါလေနေလာတော့ဒီလိုလဲစမ်းပို့လာတဲ့သဘောမျိုးလေးပါလေဘယ်လိုမြင်လာတော့နိပြီးခဲ့တဲ့နှစ်မှာအိန္ဒိယနိုင်ငံမှာအစိတ်ထုတ်ပြောင်းတန်ချိန်38တန်းကျော်ထွက်ရှိပေမဲ့လေယခုနှစ်မှာတန်ချိန်35တန်းဝန်းကျင်ခန့်တာထွက်ရှိမယ်လို့ခန့်မှန်းထားကြောင်းကြက်ဝန်းမြူရေးကဏ္ဍတစ်ခုထဲပဲနှစ်စဉ်ပြောင်းတန်ချိန်တန်တန်းခန့်ထပ်ဆောင်းလိုအပ်ချက်ဖြစ်ပေါ်နေတယ်လို့သိရပါတယ်မြန်မာနိုင်ငံအနေနဲ့ထိုင်းနိုင်ငံကိုအခုကင်းလုတ်ခွင့်နဲ့ဖေဖော်ဝါရီလကနေဩဂတ်လအထိတင်ပို့ခွင့်ရရှိထားပေမဲ့လေအိန္ဒိယနိုင်ငံကအခုကင်းလုတ်ခွင့်ကိုမိခဲ့တို့တတ်မှတ်ပေးထားတာကိုမသိရသေးပါဘူးပြီးခဲ့တဲ့မတ်လနဲ့မေလအတွင်းမှာအိန္ဒိယနိုင်ငံကိုမြန်မာပြောင်းတင်ပို့ခဲ့ပေမဲ့လက်ရှိမှာထိုင်းနိုင်ငံရဲ့ပြောင်းစင်းတော့ကောင်းမွန်နေတာကြောင့်ထိုင်းနိုင်ငံကိုအဓိကတင်ပို့လျက်ရှိနေတယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအသင်းဒုတိယဥက္ကဋ္ဌဦးတန်းစင်ထွန်းက CRI တရင်ဌာနကိုပြောပါတယ်။လွန်ခဲ့တဲ့မတ်လတွေမေလောက်မှာတော့ဒုတိယကိုသွားပါရဲ့။အဲတော့လည်းအများကြီးရောင်းနေပေါ့နော်။အဲအဲ့လိုပြောရတယ်။တော့တော့ဆုံးသေးရဒီနေ့တော့ဆက်တော့ဆက်တက်ကြတယ်ပေါ့နော်။ဆိုင်းနေတော့လည်းဆိုင်းကြတယ်ပေါ့နော်။အဲ့လိုတန်ကြတယ်။အဲတော့ဆိုင်းနေဆိုင်အများကြီးရေးစားကိုတောင်းကြတယ်ပေါ့နော်။အဲ့တော့ပထမကျန်လို့ကိုယ်တိပို့နေတာကရှင်းလို့ရတယ်တော့အစ်စ်ကတော့မပြောတတ်ဘူးသူလက်ရှိသွားနေတာတော်တော်များများကတော့ဆိုင်းနေစစ်ကြည့်ပြောကြတယ်လက်ရှိမှာအိန္ဒိယနိုင်ငံကိုအကောက်ခွန်ကင်းလုတ်ခွင့်နဲ့မြန်မာပြောင်းကိုတင်ပေါ်၃စီးတင်ပို့ထားပြီးစာချုပ်ချုပ်ဆိုထားမှုအရနောက်ထပ်တင်ပေါ်၁၀စီးထပ်မံတင်ပို့သွားမှာဖြစ်တယ်လို့စီးပွားရေးနှင့်ကုသရေးဝန်ကြီးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်မြန်မာနိုင်ငံအနေနဲ့ပြည်ပကိုနှစ်စဉ်ပြောင်းတန်းချိန်၂တန်းခန့်တင်ပို့လျက်ရှိပြီးနေဆက်ကနေထိုင်းနိုင်ငံနဲ့တရုတ်နိုင်ငံကိုအများဆုံးတင်ပို့လျက်ရှိနေကြောင်းပင်လယ်ရေကြောင်းကနေတဆင့်အာဆီယံနိုင်ငံတွေဖြစ်တဲ့ဖိလစ်ပိုင်၊ဗီယက်နမ်နဲ့အခြားနိုင်ငံတွေကိုတင်ပို့ကြပါတယ်ဆလာဘီစီအန်အိုင်ဒရင်ဟာနာရဲ့နိုင်ငံတော်သတင်းတွေကိုတင်ဆက်ပေးပါမယ်
Drain Lama ne, Megan Kusule Pwe Du Twi So Mu Apo, Deyoka Dora Twani De Su De Drain Bie Zong Tien Sa Pi Wang Nya. American Kusule Apo Ya, Thang Go Ya Nga Za Go Gu Ne Ka, Deyo Ye O Chou Mu Gu San Jin Ne, Aung Mien Gai Jin Me Si De Su Bu Ong Jua Mu Api Ma, Tiba Ka Twa Pi La Ge Bi, Dharan Sha La Miu Ma Ni Thang Liye Si De, Tiba Pa Da Ye Gang Zang Pong Do Ji, Drain Lama Ne Twi So Nga De Aka Deyoka Dora Twani Ba De.American outlet of Michael McGoon, outlet of Ogra Nancy Pelosi to Usane, Patti Naya Bounlet of Kuzale Apoya, India Nang and Taram Shalamugo, Zonasashi and Nega Yoshi Lagarelu, Leslie the Dream was like a popia Gerava. Any American Luto Kuzale Apoya, Zonasa Koyanima, Taram Shalamu Mashide, Bahutipa Ocho Yapoe, City Elu Ludimare, a way of deeper Luto Gutoya Kebare.Tapi American Little Kuzaleria, Tibetita Koban Ocho Kungu Lulare, a way of Tibet as we are Poyka as Yashiru Nele Twisongeraba. Tayogaro Eri, a way of Tibet as we ago, a team of Pujin Meshibe, Nahon the Sep Jinikani Sabi, the Laila Maya Kuzaleru in a Sunu Muri Pilo Kera Meshibabu. The Laila Maya Neema Twiso Muri Pilo Pino, American Little Amakuna Ua, a Tashis Session Nejan Yanjan Nube Sushin, the Laila Maya Neem Pimbama, so you only do recommend Kumjo Jagabare.Through a case and a bigger at the Tembama, American Little got a deep bugare, Rasov Tiba at Uberin Bujango, a little pop yapo pijao. Tiba net the Yo Janin Jane appeared to cool Yashibu Mulin Jane, the Lai Lama net the Yo Yashi to soon report the Pimia Sepo Yuja Jump Yoja Gedaba. At the Uberin Bujango, Uberi appeared Anna Tizi Porter, Tamara Cho by Dancy Babu Bo Season Taja, Little Amatuga Pioja Gedaba.အဲ့ဒီဥပဒေမူကြဟာတိဘက်ရဲ့လွတ်လပ်ရေးနဲ့ပတ်သက်ပြီးမိမိတို့ရဲ့အသွေးအမြင်ကိုရှင်းလင်းသိကျစွာဖော်ပြထားတဲ့အမှားစကားကိုတရုတ်အစိုးရစီပေးပို့တဲ့အထိပ္ပယ်တက်ရောက်တယ်လို့နန်စီပလိုစီကပြောကြားခဲ့ပါတယ်။ Republican ကိုယ်စားလှယ်တဦးဖြစ်တဲ့ကိုယ်စားလှယ်အဖွဲ့ခေါင်းဆောင်မက်ဂူးကလည်းအမေရိကန်ဟာမိမိအနာဂတ်ကိုမိမိကိုယ်တိုင်ဆုံးဖြတ်ခွင့်ရှိတယ်။တိဘက်ရဲ့အခွင့်အရေးကိုထောက်ခံကြောင်းထပ်လောင်းအတည်ပြုခဲ့တာပါ။လန်ဒန်တွေပေးဖို့အချိန်ဆွဲနေတာကြောင့်ဂါဇာတောင်ပိုင်းရာဖာမြို့ရှိအစ္စရေးရဲ့ထိုးစစ်ကိုနေကွေးစီခဲမှုအပေါ်အစ္စရေးဝန်ကြီးချုပ်နေတန်ယာဟုကအမေရိကန်တမရဂျိုးဘိုင်တန်ကိုပြစ်တင်ဝေဖန်ခဲ့တဲ့ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါခင်ဗျာ။အမေရိကန်ဟာအစ္စရေးကိုလက်နက်တွေဖြန့်ချီပေးဖို့ခွင့်ပြုခြင်းမရှိဘဲပိတ်ပင်ထားတာကြောင့်ဂါဇာတောင်ပိုင်းရာဖာမြို့မှာအစ္စရေးရဲ့ထိုးစစ်ကိုနေကွေးစီခဲ့တယ်လို့အစ္စရေးဝန်ကြီးချုပ်နေတန်ယာဟုကပြောကြားခဲ့ကြောင်း AP ကဖော်ပြခဲ့ပါတယ်။အမေရိကန်တမရဂျိုးဘိုင်တန်ဟာဂါဇာမှာအစ္စရေးရဲ့တိုက်ခိုက်မှုတွေကြောင့်အရတားတွေတည်ဆုံးမှုမြင့်တက်လာတဲ့အခြေအနေကိုစိုးရိမ်တာကြောင့်မေလကလေးကစာပြီးအစ္စရေးကိုကြီးမားတဲ့ပုံတွေဖြန့်ချီမပေးတော့ဘဲအချိန်ဆွဲခဲ့တာပါအမေရိကန်အစိုးရအဖွဲ့ဟာရာဖာစစ်စင်ရေးမှာအစ္စရေးစစ်သားတွေကတတ်မှတ်ထားတဲ့မူပေါင်းကိုကျော်လွန်လွတ်ဆောင်ခဲ့တယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်ပြီးမှတ်ချက်မပေးသေးဘဲအဲ့ဒီအခြေအနေအရအမေရိကန်ဟာအစ္စရေးကိုလက်နက်ပေးပို့မှုတွေတားမြစ်ဖွဲ့ရှိလာနိုင်ပါတယ်ဂျွန်လ19ရက်ကထွက်ရှိလာတဲ့ဗီဒီယိုထဲမှာနေတန်ယာဟုကလက်နက်တွေဖြန့်ချီမှုကိုခွင့်မပြုတဲ့ကိစ္စနဲ့ပတ်သက်ပြီးဘိုင်ဒန်ကိုဝေဖန်တဲ့စကားတွေကိုကင်မရာကိုတက်တက်ကြည့်ပြီးအင်္ဂလိပ်ဘာသာစကားနဲ့ပြောကြခဲ့တာပါပြီးခဲ့တဲ့လအနေငယ်ကအမေရိကန်ဆိုးရကအစ္စရေးကိုလက်နက်တွေခဲရန်နေပေးဖို့ခွင့်မပြုခဲ့တာဟာမယုံကြည်နိုင်စရာပါပဲကျွန်တော်တို့ကိုအဲ့ဒီလက်နက်တွေပေးပါအဲ့ဒါမှအလုပ်ကိုအမြန်ဆုံးအပြီးသတ်လုပ်ဆောင်နိုင်မှာပါလို့နေတန်ယာဟုကပြောကြခဲ့ပါတယ်အဲ့ဒီအပြင်မကြာသေးမီကအစ္စရေးကိုလာရောက်ခဲ့တဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကင်ဟာလည်းလက်နက်တွေပေးဖို့နောက်နေ့ကြန့်ကြာစေဖို့မနာမနေလုပ်ဆောင်ခဲ့ကြောင်းပြောကြခဲ့ပါတယ်လူပဲဖြစ်စီဘလင်ကန်ကမေလကလေးကထောက်ပံ့မှုရနာခဲ့တဲ့လက်နက်တွေဟာအရွယ်စားကြီးမားတဲ့ဘုံတွေသာဖြစ်ကြောင်းပြောကြားခဲ့ပါတယ်။တင်းတို့သိတဲ့အတိုင်းကျွန်တော်တို့ကပေါင်2000လေးချင်ရှိတဲ့ဘုံတွေနဲ့ပတ်သက်ပြီးတမရဘိုင်ဒန်ရဲ့ပြောကြားချက်တွေကိုပြန်လည်စစ်ဆေးတုံ့တက်မှုတွေပြုလုပ်နေပါတယ်။ဘာလို့လဲဆိုတော့ရာဖာမြို့လိုလူဦးရေတိတ်တိတဲ့နေရာတွေမှာအဲ့ဒီဘုံတွေကိုအသုံးပြုမှစိုးရိမ်လိုပါပဲလို့ဘလင်ကန်ကအမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနမှသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။နေတန်ယာဟုရဲ့ပြောဆိုမှုတွေနဲ့ပတ်သက်ပြီးအင်ဖြူရိုသတင်းပြန်ကြားရေးအရာရှိကာရင်ချန်ဖီရာရီကတုတ်ပြန်ခဲ့ရမှာနေတန်ယာဟုဘာတွေပြောခဲ့တယ်လဲဆိုတာကျမတို့မသိပါဘူးလို့ပြောကြားခဲ့ပါတယ်မလေးရှားနိုင်ငံဟာပရစ်အဖွဲ့အစည်းဝင်မှုပြင်ဆင်နေတဲ့ဆိုတဲ့သတင်းကိုလည်းတင်ဆက်ပေးပါခင်ဗျာမလေးရှားနိုင်ငံဟာ BRICS အဖွဲ့အသွင်းကိုဝင်ဖို့ပြင်ဆင်နေတယ်လို့ဝန်ကြီးချုပ်အန်ဝါ Ibrahim ကပြောကြားခဲ့တာနဲ့ပတ်သက်ပြီးရိုက်တာကဖော်ပြခဲ့ပါတယ်ဘရစ်စ်ဖွဲ့ကိုစတင်ဖွဲ့စည်းတဲ့နိုင်ငံတွေကတော့ဘရာဇီး၊ရုရှား၊အိန္ဒိယ၊တရုတ်နဲ့တောင်အာဖရိကတို့ပါဝင်တာပါ။အဲ့ဒီနိုင်ငံတွေရဲ့ရှေ့စလုံးအမီတွေကိုယူပြီးအဖွဲ့အစည်းနာမည်ပေါ်ပေါက်လာတာဖြစ်ပါတယ်။အနောက်အင်အားကြီးနိုင်ငံတွေကလွှမ်းမိုးထားတဲ့ကမ္ဘာအခင်းအကျင်းကိုစိန်ခေါ်ဖို့အတွက်ပြီးခဲ့တဲ့နှစ်မှာဘရစ်ကအဖွဲ့ဝင်အင်အားကိုချဲ့ထွင်ခဲ့ပါတယ်။အဲ့ဒီနောက်ဆော်ဒီအာရေဗျာ၊အီရန်၊အီသီယိုပီးယား၊အီဂျစ်အာဂျင်တီးနာနဲ့ UAE တို့ပူးပေါင်းပါဝင်လာခဲ့ပြီးအဖွဲ့ဝင်ဖြစ်ဖို့စံတားရှိနေတဲ့နိုင်ငံပေါင်း40ကျော်ရှိတာပါကျွန်တော်တို့ဆုံးဖြတ်ချက်ချပြီးပါပြီမကြခင်မှာတရားဝင်လှုပ်ထုံးလုပ်နေတွေလှုပ်ဆောင်သွားမှာပါ
ကျွန်တော်တို့တောင်အာဖရိကအစိုးရစီကနောက်ဆုံးရလဒ်ကိုစောင့်ဆိုင်းနေပါတယ်လို့ NY ကတရုတ်ရဲ့ကွမ်ချာမီဒီယာနဲ့ဇွန်လ16ရက်နေ့ကပြည်လုံးတဲ့အင်တာဗျူးမှာပြောကြားခဲ့ပါတယ်။ NY ရဲ့မှတ်ချက်စကားကိုမလေးရှားဝန်ကြီးချုပ်ဂျုံကကိုယ်စားလှယ်တအူးကအတိပြုခဲ့ပေမဲ့အသေးစိတ်အချက်လက်တွေကိုတော့ထုတ်ပြန်ခဲ့တာမရှိပါဘူး။အခုသတင်းပတ်အတွင်းတရုတ်ဝန်ကြီးချုပ်လီချင်ဟာမလေးရှားကိုလာရောက်မဲ့3ရက်ကြာခရီးစဉ်မတိုင်ခင် NY ရဲ့မှတ်ချက်စကားတို့ထုတ်ပေါ်လာခဲ့တာပါ။လီချင်ဟာမလေးရှားနဲ့တရုတ်အကြားတန်တမာဆက်ဆံရေးထူထောင်တဲ့နှစ်ပေါင်း50ပြည့်နှစ်အထိမ်းအမှတ်အဖြစ်မလေးရှားကိုလာရောက်မှာဖြစ်ပါတယ်။အဲ့ဒီခရီးစဉ်အတွင်းမလေးရှားနဲ့တရုတ်ဟာ90%ကျပ်ကုန်သွယ်ရေးနဲ့စီးပွားရေးပူးပေါင်းဆောင်ရွက်ရေးသဘောတူညီချက်ကိုတက်တန်းတော်မှုအပါအဝင်သဘောတူညီချက်အချို့လက်မှတ်ရေးထိုးပွဲရှိတာပါ။မလေးရှားနိုင်င
ာခံကိုတက်ရောက်ခဲ့ပြီးနောက်ဘရစ်အဖွဲ့ကိုဝင်ရောက်ဖို့စဉ်စားသုံးသပ်နေကြောင်းပြောကြားခဲ့တာပါ။ CNN သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အာဆာသတင်းတင်ဆက်ပေးပါမယ်။လူလို2024ပြိုင်ပွဲမှာအင်ကွင်းပြိတ္တတ်တွေအိမ်မက်ဆက်မက်နေဖို့ကဂျာမနီရဲ့အလုပ်ဖြစ်တယ်လို့နီးပြဖြစ်သူနာဂျက်စမန်ကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ။ယူရို2024ပြိုင်ပွဲမှာအင်ကွင်းပြိတ္တတ်တွေအိမ်မက်ဆက်မက်နေဖို့ကဂျာမနီရဲ့အလုပ်ဖြစ်တယ်လို့နီးပြနာဂျက်စမန်ကဟန်ဂေရီရဲ့အသင်းကိုအနိုင်ရရှိခဲ့တဲ့အုပ်စုဒုတိယပွဲစဉ်အပြီးမှာပြောခဲ့ပါတယ်။နာဂျက်စမန်ကကွင်းထဲမှာအားပေးမှုတွေအလွန်ကျန်လောင်တာကကောင်းမွန်တဲ့ခံစားချက်ကိုပေးပါတယ်။ဒါကကျွန်တော်တို့ကိုအကူအညီဖြစ်စေပါတယ်။ဂျာမနီအသင်းမှာမယုံနိုင်လောက်တဲ့အတွေ့အကြုံရှိပြီးအောင်မြင်မှုအများအပြားရယူထားနိုင်တဲ့ကစားသမားတွေရှိပေမဲ့ပြိတ္တတွေရဲ့အပင်မှုတွေကိုလိုအပ်ပါတယ်ပြိတ္တတွေအိမ်မက်ဆက်မက်နေဖို့ကကျွန်တော်တို့ရဲ့အလုပ်ပါပဲလို့ပြောခဲ့တာပါဂျာမနီအသင်းဟာယူရို2024ပြိုင်ပွဲအုပ်စုဒုတိယပွဲစဉ်မှာဟန်ဂေရီအသင်းကို2-6မရှိနဲ့အနိုင်ရရှိခဲ့တာကြောင့်နှစ်ပွဲကစားနှစ်ပွဲအနိုင်နဲ့16သင်းအဆင့်ကိုတက်ရောက်နိုင်ခဲ့ပြီဖြစ်ပါတယ်ဂျာမနီအသင်းနီးပြနာဂျက်စမန်ကအိမ်ကွင်းမှာကျင်းပတဲ့ပြိုင်ပွဲမှာပြိတ္တတွေရဲ့အံ့ဩဖွယ်ကောင်းတဲ့အားပေးမှုတွေကိုချီးကျူးမှုပြုလုပ်ခဲ့တာပါ။ဂျာမနီအသင်းပြိတ္တတွေဟာယူရို1996ပြိုင်ပွဲနောက်ပိုင်းဝေးကွာနေတဲ့ချန်ပီယံစုကိုအိမ်ကွင်းမှာကျင်းပတဲ့ဒီပြိုင်ပွဲမှာရယူနိုင်ဖို့မျှော်လင့်နေကြတာဖြစ်ပါတယ်။ဒီပွဲစဉ်မှာအကောင်းဆုံးကစားသမားဆုရရှိခဲ့တယ်။ဂျာမနီအသင်းကောင်းဆောင်ခန့်တူကန်ကသူတို့ဟာပိုပြီးကောင်းလာတယ်လို့တိုးတက်လာတာနဲ့ပြဿနာအချို့ကိုကျော်ဖြတ်ရမယ်လို့ပြောခဲ့တာပါ။ဟန်ဂေရီအသင်းနီးပြမာကိုရော့စီကဂျာမနီအသင်းဟာဒီပွဲမှာပိုကောင်းတဲ့အသင်းဖြစ်ပေမယ့်ဒိုင်းလူကြီးရဲ့ဆုံးဖြတ်ချက်အချို့ကိုပွဲရပြီးအင်တာဗျူးမှာဝေဖန်ခဲ့ပါတယ်။ဟန်ဂေရီအသင်းဟာအုပ်စုပွဲစဉ်နှစ်ပွဲစလုံးအရေးနိုင်ခဲ့တာကြောင့်နောက်တဆင့်တက်ဖို့မျှော်လင့်ချက်နှဲပါသွားခဲ့တာပါ။အုပ်စုတွင်နောက်ထပ်ပွဲစဉ်တစ်ပွဲဖြစ်တဲ့စကော့တလန်နဲ့ဆွစ်ဇာလန်အသင်းတို့ပွဲကတော့တကိုးစီသေးရကျသွားခဲ့ပါတယ်။အဲဒါကြောင့်ဆွစ်ဇာလန်အသင်းဟာနှစ်ပွဲကစားရမှတ်၄မှတ်နဲ့ဒုတိယစကော့တလန်အသင်းကနှစ်ပွဲကစားရမှတ်၃မှတ်နဲ့တတိယနေရာမှာရပ်တည်နေတာဖြစ်ပါတယ်။CNN သတင်းဌာနရဲ့2024ခုနှစ်ဇွန်လ20ရက်နေ့တွင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ကြအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။